ရှမ်းပြည်တောင်ပိုင်းလမ်းဆက်မြို့နယ်အတွင်းကြောင်မီတွေတူးဖော်မဲ့နေရာနီးစစ်ကောင်စီတပ်စခန်းတစ်တိဆောက်ရမှာဒေသခံတွေကိုအသင်းအဓမ္မလွတ်အားပေးစီခဲ့တယ်လို့ရှမ်းလွတ်အခွင့်အရေးမန်တိုင်ကဧပြီလ19ရက်နေ့မှာထုတ်ပြန်ပြောဆိုလိုက်ပါတယ်2022ခုနှစ်မတ်လအကုန်ပိုင်းကနန်းဆန်မြို့နယ်နောင်ဟီကျေးရွာအုပ်စုကဒေသခံ100ကျော်ကိုစစ်ကောင်စီကအဓမ္မလွတ်အားခိုင်းစေခဲ့တယ်လို့ရှမ်းလွတ်အခွင့်အရေးမန်တိုင်အဖွဲ့ပြောရေးဆိုခွင့်ရှိသူဆိုင်းဆန်လွယ်ကပြောပါတယ်အထမလောက်အားခိုင်းစေခဲ့တဲ့တပ်ကရှမ်းပြည်အရှေ့ပိုင်းကျိုင်းတုံမြို့နယ်တွိကံတိုင်းစစ်ဌာနချုပ်လက်အောက်ခံမိုင်းကံမြို့နယ်အခြေဆိုင်ခလာရ99တုံးတပ်ဖြစ်တယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။မတ်လ29ရက်နေ့နဲ့30ရက်နေ့တို့မှာနတ်မိုရွာကရွာတူရွာသား106ယောက်တို့ကစစ်ကောင်စီကင်းစခန်းအတစ်ကိုတွားဆောက်ပေးခဲ့ရပြီးစစ်သားတွေကရွာတူရွာသားတွေကိုကတုတ်ချင်းတူခိုင်းတာတဝါရီခုတ်ခိုင်းတာတွေနဲ့ချန်စီယိုကခိုင်းတာတွေအတင်းအဓမ္မခိုင်းစေခဲ့တယ်လို့ဆိုပါတယ်။တပ်စခန်းတွေတိစောက်တဲ့နေရာကမန္တလေးအခြေဆိုင်ငွေရီပလဲကုမ္ပဏီရဲ့လက်အောက်ခံကုမ္ပဏီကအသစ်တူးဖို့ဖို့စီစဉ်နေတဲ့ကြောင်မီတွေတွင်ကြီးနဲ့တမိုင်လောက်ပဲကွာဝေးပြီးအဲ့ဒီကြောင်မီတွေတွင်ကိုစစ်ကောင်စီတပ်ကလုံခြုံရေးယူပေးဖို့တပ်စခန်းတွေလာဆောက်တာဖြစ်တယ်လို့ရှမ်းလွတ်ခွင့်ရဲ့မန်တိုင်ကဆိုပါတယ်။